ဒီကနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မိုးကောင်းမှာမိုးကြိုးအပြစ်ခံရတဲ့အတွက်ဆိုင်ကယ်အယောင်ဆိုင်မီးလောင်ပြီးတော့နှစ်ဦးကွယ်လွန်သွားတဲ့ဆိုတဲ့အကြောင်းအရာလေးပါ။ကချင်ပြည်နယ်မိုးကောင်းမြို့မှာဩဂလ26ရက်ညပိုင်းကမိုးကြိုးအပြစ်ခံခဲ့ရတာကြောင့်ဆိုင်တစ်ဆိုင်မီးလောင်ပြီးတော့ဆိုင်ဝန်ထမ်းအမျိုးသမီး2ယောက်ကွယ်လွန်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကျောင်းတော်ရက်ကွက်မှာရှိတဲ့ငွေချမ်းမြစ်ဆိုင်ကယ်အယောင်ဆိုင်မိုးကြိုးအပြစ်ခံရတဲ့အတွက်မီးလောင်ပြီးတော့ဆိုင်ဝန်ထမ်း2ယောက်ဆိုင်တွဲမှာပိတ်မိပြီးကွယ်လွန်ခဲ့တာပါ။မင်းရိုက်တက်ခဲ့တဲ့ဒေတာကန်မြို့သားတူကတော့ညစင်နိုင်လောက်ကမိုးရိပ်အရန်တဲပြီးတော့မိုးချုပ်ပြစ်တဲ့ဆိုင်ရဲ့အောက်ထပ်မှာရှော့ဖြစ်ပြီးတော့မီးလောင်နေတော့အပေါ်တက်ကဝန်ထမ်းနှစ်ဦးအပြင်ထွက်မြားလို့မီးလောင်တဲ့အထဲပါသွားတယ်လို့ပြောပါတယ်။မီးလောင်ပြီးတော့ဆိုင်တွင်းတည်ဆုံခဲ့တဲ့ဝန်ထမ်းနှစ်ယောက်ဟာအသက်20ကျော်အရွယ်မတ်ဝေမအောင်နဲ့မအီသက်တို့ဖြစ်တယ်လို့ဆိုပါတယ်။မိုးချိုးအပြစ်ခံရတဲ့အတွက်ငွေချမ်းမြစ်ဆိုင်ကအယောင်ဆိုင်ကဆိုင်ကနဲ့ဆက်ပစ္စည်းအလုံးမီးလောင်ခဲ့တယ်လို့သိရပါတယ်ရှင်။ဆက်လက်ပြီးတော့သမီးယောင်မတွေဖြင့်ဆွေမျိုးတော်ရတော့မယ်ဆိုတဲ့ထက်ထက်ထုံတဲ့ခေဆက်သွေးကြောင့်ကိုတင်ဆက်ပေးကြပါမယ်။ MRTV 4တယောက်ဆောင်တယောက်ဖြစ်တဲ့ခေဆက်သွေးကတော့အောင်မြင်ပြီးတော့လူကြိုက်များတဲ့မိသမီးတယောက်ဖြစ်ပါတယ်။ခေဆက်သွေးကတော့သူ့မရဲ့အမှုပညာသက်တမ်းတလျှောက်မှာအချက်ရင်းနဲ့ပတ်သက်ပြီးတော့ဖွင့်ဟပြောပြတာမျိုးမရှိပေမဲ့ပြီးခဲ့တဲ့23ရက်နေ့ကတော့သူ့မရဲ့ချစ်သူကလက်ထပ်ခွင့်တောင်းခဲ့တဲ့အကြောင်းပရိသတ်တွေကိုအသိပေးလာတာဖြစ်ပါတယ်။ခေဆက်တင်ကတော့ချစ်သူရဲ့လက်ထပ်ခွင့်တောင်းခဲ့တာကိုလက်ခံခဲ့ပြီးတော့မကြခင်မှာလက်ထပ်တော်ဖို့ပြင်ဆင်နေတာပဲဖြစ်ပါတယ်။ခေဆက်တင်ရဲ့မင်္ဂလာတဲ့အတွက်ပရိသတ်တင်နဲ့အမှုပညာအတိုင်းဝိုင်းကလူတွေကလည်းထပ်တူဝမ်းသာခဲ့ကြပြီးအလမေတရုတ်ဆောင်ထထထုံးကလည်းခေဆက်တင်နဲ့ဆွေမျိုးတော်ရတော်မှလို့ဝမ်းသာနေတာဖြစ်ပါတယ်။ခေဆက်တင်ရဲ့ချစ်သူဟာထထထုံးရဲ့အကိုတဝမ်းခွဲဖြစ်တာလို့ထထထုံးနဲ့ခေဆက်တင်တို့ဟာဆွေမျိုးတော်ရတော်မှပဲဖြစ်ပါတယ်။ခေဆက်တင်နဲ့ထထထုံတို့ကတော့အမှုပညာညီမတွေဆိုပေမဲ့အခုဆိုရင်တော့သမီးယောင်မတွေဖြစ်ကြတော့မှာဖြစ်ပါတယ်ဆက်လက်ပြီးတော့တရုတ်ဆောင်မင်းသွေးလူပြန်ဝင်စားရဲဆိုပြီးတော့လိုင်းပေါ်မှာနာမည်ကြီးနေတဲ့လာသားရွယ်ကလေးလေးချောင်းကိုတင်ဆက်ပေးကြပါမယ်ရွှေရှင်တရုတ်ဆောင်ဆိုတော့မင်းသွေးကတော့2018ခုနှစ်အောက်တိုဘာလ3ရက်နေ့ကဘော်လုံးကန်ရင်နဲ့အမောဖောက်ရကနေလဲကြခဲ့ပြီးပါရမီစရုံကိုရေးပေါ်ပို့ဆောင်ခဲ့ပြီးနဲ့အသက်မမီခဲ့ပဲကွယ်လွန်ခဲ့ပါတယ်တင်ဆောင်ချိန်ဟာမင်းသွေးဟာအသက်33နှစ်ရှိတာဖြစ်ပြီးတော့သူကွယ်လွန်တဲ့အပေါ်ပရိသတ်တွေနဲ့လူပညာရှင်တွေကဝမ်းနဲ့ကြေကွဲရပါတယ်။အခုတခါမှာတော့မင်းသွေးတယောက်လူပြန်ဝင်စားပြီလို့သတင်းတွေထွက်ပေါ်လာပါတယ်။လူမှုကွန်ရက်ပေါ်အရှင်နာရအကောင့်ကနေအခုလိုဖော်ပြထားပြီးမှတ်ချက်မျိုးပေးထားတာတွေ့ရပါတယ်။ဆက်လက်ပြီးတော့ကွယ်လွန်သွားတဲ့မောင်လေးဖြစ်သူဂျုံကိုကိုလွဲတဲ့အကြောင်းဝမ်းနဲ့စွာနဲ့ရှင်ပွင့်လာတဲ့အမဖြစ်သူမြသိန်းချေအကြောင်းကိုတင်ဆက်ပေးကြပါမယ်။တရုတ်ဆောင်ဂျုံကိုကတော့မိုင်စာတရုတ်ဆောင်ချက်တွေနဲ့တူကြာရဆက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တာလေကြောင့်ပြည်သက်တင်ရဲ့အားပေးမှုကိုခိုင်မာရရှိထားသူပါတရုတ်ဆောင်မြတ်တင်ချေကတော့ပြည်ပြင်းထားတဲ့တရုတ်ဆောင်ချက်တွေနဲ့တူကြာရဆက်ကောင်တွေမှာအကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပြည်သက်တင်ရဲ့အားပေးမှုကိုလည်းခိုင်မာရရှိထားသူဖြစ်ပါတယ်အခုတစ်ခါမှာဆိုရင်တော့အမဖြစ်သူမြတ်တင်ချေကမောင်လေးဖြစ်တဲ့ဂျုံကိုကိုရမ်းနေတဲ့အကြောင်းအခုလိုဝမ်းနည်းစွာနဲ့ရှင်းပြထားခဲ့ရပြီဖြစ်ပါတယ်ဆက်လက်ပြီးတော့နိုင်ငံခြားမိသမီးတယောက်လားထင်ရလောက်အောင်ကိုအမိုက်စာဖက်ရှင်တွေနဲ့လှပနေတဲ့မော်ဒယ်မင်းမြန်နှုတ်ကြောင့်ကိုတင်ဆက်ပေးကြပါမယ်မော်ဒယ်မင်းမြန်နှုတ်ကတော့နိုင်ငံတကာအဆင့်မီမော်ဒယ်တယောက်ဖြစ်ပြီးတော့ကမ္ဘာကျော် brand တွေနဲ့ပါကြော်ညာရိုက်ကူးနေရသူဖြစ်ပါတယ်လက်ရှိမှာတော့မော်ဒယ်မင်းမြန်နှုတ်ကနိုင်ငံခြားမှာနေထိုင်ပြီးတော့ကမ္ဘာအနှံခင်းရီထွက်ကအလုပ်တွေလုပ်နေရသူဖြစ်ပါတယ်ဒီကနေ့မှာတော့နိုင်ငံခြားမင်းသမီးလားထင်ရလောက်အောင်ကိုအမိုက်စားဖက်ရှင်နေနဲ့လာနေတဲ့မော်ဒယ်မင်းမြန်တို့ရဲ့ပုံရိပ်လေးတွေကိုပရိသတ်ကြီးအတွက်ပြန်လည်ဖော်ပြပေးလိုက်ပါတယ်ရှင်ဆက်လက်ပြီးတော့ငငယ်ကလေးကစတော်ပြီးတော့စွရုပ်ဘူးတဲ့အမှတ်တရတွေကိုပြောပြလာတဲ့တရုတ်ဆောင်မင်းသက်ခိုင်ကြောင့်ကိုတင်ဆက်ပေးကြပါမယ်တရုတ်ဆောင်မင်းသက်ခိုင်ကတော့ဗီဒီယိုတစ်ခေတ်မှာအောင်မြင်ခဲ့တဲ့မင်းသမီးတယောက်ဖြစ်ပြီးတော့အခုချိန်ထိပရိသတ်တွေရဲ့အားပေးချစ်ခင်မှုကိုရရှိထားသူဖြစ်ပါတယ်လက်ရှိမှာတော့တရုတ်ဆောင်မင်းသက်ခိုင်ကနုပညာအလုပ်တွေနဲ့ဝေးကွာနေပြီးနိုင်ငံခြားမှာအခြေချနေထိုင်နေတာဖြစ်ပါတယ်။ဒီကနေ့မှာတော့မင်းသက်ခိုင်ကငငယ်ကစတော်ပြီးတော့စွန့်ယူမှုနဲ့အမှတ်တရတွေကိုပြည်သက်တွေကိုချပြခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့ treasure လေးရိုက်ပြီးတဲ့ပုံလေးနဲ့ပတ်သက်ပြီးအမှတ်တရစကားဆိုလာတဲ့သွန်ဆက်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မင်းသမီးကျော်သွန်ဆက်ကတော့အောင်မြင်နေတဲ့အမှုပညာရှင်တွေထဲမှာတယောက်အပါအဝင်ဖြစ်ပါတယ်။သွန်ဆက်ကဗီဒီယိုဇာတ်ကားများစွာကိုရိုက်ကုန်ပြီးတော့ပြည်သက်တွေရဲ့အချက်တွေကိုအပြည့်အဝရရှိခဲ့တာဖြစ်ပါတယ်။လက်ရှိမှာလည်းသူမကအမှုပညာလုပ်တွေကိုဆက်လက်လုပ်ကိုင်နေပြီးတော့ပြည်သက်တွေကလည်းသူမကိုချစ်လို့အမြဲစောင့်ကြည့်အားပေးနေကြဆဲဖြစ်ပါတယ်။လက်တလုံးမှာတော့ treasure လေးနဲ့တွေ့ပြီးတော့အမှတ်တရစကားဆိုလာခဲ့ပါတယ်။ treasure ကိုရန်ရိုက်ပြီးတဲ့ပုံလေးနဲ့အတူစမီးကိုမမ treasure ရိုက်ပြီးထားတာလေ။ကိုကသူ့ကိုအဲ့လို
Pangu nimbi talaido, Kuchiraga de pepe nimiare, erago tua piodire, Shaga tiro, chirang napane nimbi dilo talaido sharere, Enama tune kune nea, de altalesi jaini jara sure satanigo popiabiro, jelly popiana japanese. Salabiro, lulare durego, pesat talaijevio, gudo unire, Sibio ne kenanu jago de sepijamare. ကင်းလွန်းဆိုတာနဲ့ပျော်ရွှင်စရာမိသားစုဘဝကိုပိုင်ဆိုင်သူကဆေးပြိုးနဲ့သူမဟာပြိတ္တတေအားကြရတဲ့သူလေးဖြစ်ပါတယ်ချစ်သူဘဝကလေးကနေဒီနေ့ချိန်ထိသူတို့ကိုအားပေးရတဲ့ပြိတ္တတေကတော့များကြီးပါပဲအခုထိသမီးလေးမွေးဖွားပြီးတော့လည်းပဲသူတို့မိသားစုဟာအားကြနေရတာပါသူတို့မိသားစုရဲ့ပုံရိပ်လေးတွေကိုတော့လူမှုကွန်ရက်မှာတင်ပြီးလေးရှိပါတယ်ပြိတ္တတေကလည်းသူတို့မိသားစုပုံရိပ်တွေကိုကြည့်ပြီးတော့ချ
အခုမှလည်းလှူဒန်းလုံရင်နဲ့ပြည်သက်တွေကိုပတ်စံကျင်းနေတဲ့ဗီဒီယိုလေးကိုတင်ပြတာဖြစ်ပါရှင်။ဆက်လက်ပြီးတော့မင်းသားကျော်ပိုင်ကုန်းရဲ့ရုပ်ချင်းတူနေလို့နိုင်ပေါ်မှာနာမည်ကြီးနေတဲ့တက်သက်ဆမော်ရဲသူရာဟင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။မော်ရဲမင်းသားကျော်ပိုင်ကုန်းကတော့နိုင်ငံတကာတီးပါအောင်မြင်နေတဲ့သူတစ်ယောက်ဖြစ်ပြီးနှကန်းနေမာလေးတွေရဲ့သဲဆွဲအားပေးမှုကိုခိုင်မာရရှိထားတဲ့သူတစ်ယောက်ဖြစ်ပါတယ်။ဒီနေ့မှာတော့ပိုင်ကုန်းနဲ့တူလို့နာမည်ကြီးနေတဲ့တယောက်ဆောင်သူရာဟင်းကဇလန်းတွဲကစတင်ရိုက်ကူးနေပြီဖြစ်လို့အားပေးကြဖို့ပရိသတ်ကိုပြောပြလာတာဖြစ်ပါတယ်။သူရာဟင်းကတော့ကျွန်တော်တစ်ချက်တစ်ချက်ရေလိုက်ရင်ကိုပိုင်ကုန်းနဲ့တူတယ်လို့ပြောကြတယ်။သူစီကအတူခိုးရတဲ့အရာလေးတွေရှိပြီးမယ်။တမင်သက်သက်တူအောင်နိုင်လုပ်တာမျိုးတော့မရှိဘူးဆိုတဲ့အကြောင်းပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့လေရင်စည်းပုံလေစိမ့်ကိုရောက်လာစဉ်မှာသူမနဲ့အတူဓာတ်ပုံလာရိုက်တဲ့ပရိသတ်တွေကြောင့်လွဲကျော်သွားရတဲ့အဖြစ်အပျက်တခုကိုပြောပြလာတဲ့မမဆောင်ကြောင့်ကိုတင်ဆက်ပေးကြပါမယ်။မမဆောင်လို့ဆိုတာနဲ့လူမှုကွန်ရက်မှာအားပေးသူပရိသတ်တွေအများပြားရရှိသူပါ။သူမရဲ့ပုံရိပ်တွေဗီဒီယိုတွေဟာလူမှုကွန်ရက်မှာလည်းအရန်ကိုစိတ်ဝင်စားမှုမြင့်တက်နေတာဖြစ်ပါတယ်။ဒါကြောင့်လည်းပဲချိန်တော်တွင်လူသိများအောင်မြင်လာတာဖြစ်ပါတယ်။ဘဘမှုတွေများစွာခံနေရပေမဲ့သူမကတော့ပရိသတ်တွေအတွက်ပဲအနုပညာအလုပ်တွေကိုဆက်လုပ်နေတာပါ။ဝန်ပံမှုတွေကြားကနေသူမဟာချစ်တဲ့ပရိသတ်တွေအတွက်ကြိုးစားနေတာလည်းဖြစ်ပါတယ်။လူမှုကွန်ရက်မှာလည်းပရိသတ်တွေအတွက်ပုံလေးတွေတင်ပေးနေရှိပါတယ်။အခုမှလည်းပရိသတ်တွေကိုချစ်တာကြောင့်လေရင်မမီတဲ့အကြောင်းကိုအခုလိုပြောပြလာတာဖြစ်ပါတယ်။မမဆောင်လေရင်ခွင်းတို့ရောက်ခဲ့တဲ့ပရိသတ်တွေကိုဓာတ်ပုံရိုက်ပြီးတာနဲ့လေရင်စီးရမလို့မစီးရမလို့နဲ့ကြံခဲ့ပြီးတော့ပရိသတ်ကိုအလောက်ချစ်တာပါဆိုပြီးတော့နိုင်ဝက်အလို့အချိန်ကြီးရောက်ခဲ့တာနဲ့တကယ်ကြီးကြံခဲ့တာလူချင်းတဲ့သူရှိရင်လဲလို့ရအောင်တင်ပေးလိုက်ပြီ။ကျမကတော့ဂုံရှိုးနဲ့ပြန်ခဲ့ပြီ။ဓာတ်ပုံတွေရိုက်ထားတဲ့သူတွေအမှတ်တရနှာပို့ပေးပါနော်။ကျမမရိုင်းမိထားလို့အလွဲမာနေမမဆောင်ဆိုပြီးတော့ပြောပြလာခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့သီးတန်တအိုးတအိမ်ထူထောင်ပြီးတော့ဘဝကိုပျော့ပျော့ရှင်းရှင်းဖြတ်သန်းနေတဲ့အစိုးရကြီးချက်ကောင်းရဲ့မိသားစုလေးကြောင့်တင်ဆက်ပေးကြပါမယ်။ချက်ကောင်းလို့ဆိုတာနဲ့ပြည်သက်တည်ချင်ရတဲ့နိုင်ငံကျော်တယောက်ပါ။သူကတော့တစ်ခေတ်တစ်ခါကအောင်မြင်မှုများစွာနဲ့တချင်းနေအောင်မြင်ခဲ့သူလေးဖြစ်ပါတယ်။အခုအချိန်ထိသူ့ရဲ့တချင်းတွေကပြည်သက်တည်ရဲ့ကြားမှာအောင်မြင်နေတာဖြစ်ပါတယ်။ချက်ကောင်းဟာသူ့လိုပဲအောင်မြင်တဲ့သားသမီးနှစ်ယောက်ရှိပါတယ်။သူကတော့အင်ချင်နဲ့ဂျူနီယာချက်ကောင်းလို့ဖြစ်ပါတယ်။နှစ်ယောက်လုံးကလည်းပြည်သက်ချစ်တဲ့နိုင်ငံကျော်အစိုးရလေးဖြစ်ပါတယ်။ဒါအပြင်ပျော်ရွှင်စရာကောင်းတဲ့မိသားစုဘဝကိုလည်းပိုင်ဆိုင်ထားသူပါ။အခုမှလည်းချစ်စနီးရဲ့မွေးနေ့ကိုပျော်ရွှင်ရွှင်နဲ့ကျင်းပပေးကြတာဖြစ်ပါတယ်။ဆက်လက်ပြီးတော့ရွှေနှွှေဇနီးမောင်နှံကိုလွမ်းနေကြတဲ့ပြည်သက်တွေအတွက်နှစ်ယောက်စုံတွဲပုံလေးကိုချပြလာတဲ့ရွှေထူးနဲ့ရွှေမောင်ရည်တို့ဇနီးမောင်နှံအကြောင်းကိုတင်ဆက်ပေးကြပါမယ်။မိသမီးကျော်ရွှေမောင်ရည်ကတော့သူမရဲ့အောင်မြင်ဆုံးအချိန်ပါတဲ့အင်းအောင်တဲ့ဘဝကိုခံယူခဲ့တာဖြစ်ပါတယ်။ရွှေမောင်ရည်နဲ့ရွှေထူးတို့ဇနီးမောင်နှံလက်ထပ်ထားတာအချိန်တော်ကြာခဲ့ပြီဆိုရင်လည်းရှင်သွေးမယူသေးပေနဲ့နှစ်ယောက်ထဲတာရတဲ့အချိန်တွေကိုဖန်တီးနေတာဖြစ်ပါတယ်။ဒါအပြင်ရွှေထုနဲ့ရွှေမွေရီတို့ဇနီးမောင်နှံဟာအနုပညာကိုစီမှာလည်းအောင်မြင်မှုတွေစက်ပူရရှိသူဖြစ်ပါတယ်။2018ခုနှစ်ကလက်ထပ်ခဲ့ကြတဲ့ရွှေထုနဲ့ရွှေမွေရီတို့ဇနီးမောင်နှံဟာအခုဆိုရင်အင်တာသက်၄နှစ်နီးပါးရှိခဲ့ပြီဆိုရင်လည်းတယောက်နဲ့တယောက်ကျင်းစာဦးဇနီးမောင်နှံအတိုင်းချစ်ကြဆဲဖြစ်ပြီးပရိသတ်တွေကလည်းရွှေနှွှေဇနီးမောင်နှံကိုဆံပြဆုံးတွေ့တဲ့အဖြစ်သတ်မှတ်ခဲ့တာဖြစ်ပါတယ်။ဒီနေ့မှာတော့ရွှေထုနဲ့ရွှေမွေရီကသူတို့ဇနီးမောင်နှံကိုလွမ်းနေကြတဲ့ပြည်သက်တွေအတွက်တပ်ပုံလေးတွေဖော်ပြလာတာဖြစ်ပါတယ်။ရွှေထုနဲ့ရွှေမွေလေးတို့ကတော့အင်အောင်ကြဆားကအတိုင်းတယောက်နဲ့တယောက်အချင်းပူရင်တာယာရဲ့အင်အောင်ရဲ့တကူကိုတိဆောက်ထားတာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့စိုင်သက်ဖွယ်ပွဲတကူကိုတယောက်ခဲ့တဲ့ပုံရိပ်လေးတွေကိုဝင်ပြလာတဲ့အစိုးရဝမ်းစုခိုင်တဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်။အစိုးရဝမ်းစုခိုင်တဲ့ကတော့နုပညာအလုပ်တွေကိုစက်တိုင်းလုပ်ကင်နေရပြီးပွဲတံအခမ်းအနားတွေတက်နေရတဲ့ပြင်လိုင်စင်းတွေလည်းရောင်းချနေတာဖြစ်ပါတယ်။ဒီနေ့မှာတော့ဆိုတော့ဝိုင်းစုခိုင်တဲ့ကစိုက်သိပ်ဖွင့်ပွဲခန္ဓာကိုတက်ရောက်ခဲ့တဲ့အမိုက်စားပုံရိပ်လေးတွေကိုချပြခဲ့တာဖြစ်ပါတယ်။
Sol Cosmetic Distribution site-ul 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 site-ul